ောင်းမြင့်တယောက်ရန်ကုန်တက္ကသိုလ်တတိယနှစ်တက်နေလို့ဖြစ်တယ်။ကျောင်းပိတာကြောင့်စာတိမီအောင်ကြီးရွာကိုပြန်ဖို့ကုန်လန်းပို့ဆောင်ရပါရိုးမအရှိကားရှိအောင်ပါရမီကောင်းဝင်အထင်းကိုလာခဲ့ပါတယ်။ရိုးမအရှိကားကရန်ကုန်မှာညောင်လေးပင်ကိုနေ့စဉ်နှစ်နာရီတစည်းနှုန်းနဲ့ပုံမှန်ထွက်နေတယ်။ပါရမီကောင်းဝင်ကိတ်ကိုကားစီဖို့ရောက်ရှိစဉ်ရိုးမကောင်းမောင်းနဲ့ဦးခင်ညိုကိုတွေ့လိုက်တယ်။သူလေးနိုင်ခွဲကားကိုမောင်းရမယ်လို့ဆိုတယ်။အဲ့ဒီကားရန်ကုန်မှာညောင်လေးပင်ကိုထွက်တဲ့နောက်ဆုံးကားဖြစ်တယ်။ဦးခင်ညိုကတောင်ဥက္ကလာစေရက်ကွက်15လမ်းမှာနေသူဖြစ်တယ်။အောင်မြင့်ကဦးခင်ညိုတို့ခြံဝင်းချီမှာစောက်ထားတယ်။အဖိုးအိမ်မှာငားနေခဲ့ဘူးလို့ရင်းနှီးနေခဲ့ခြင်းလည်းဖြစ်ပါတယ်။ဒါနဲ့ပဲညနေ4နာရီခွဲရနဲ့ရိုးမအရှိကားကိတ်အထင်းကစပြီးထွက်ခဲ့ပါကြတယ်။ရိုးမအရှိအပြင်ရိုးမအနောက်ကလည်းရှိသေးတယ်။ပြည်မြို့အထိထွက်ပါတယ်။ရိုးမအရှိကားကြီးကဘကိုးကို2နာရီပြုံးတဲ့စာမျိုးကို4နာရီမောင်းပါတယ်။ဒါကြောင့်ပြုံးတဲ့စာမျိုးရောက်တော့ညာ7နာရီခွဲရှိပြီဖြစ်တယ်။ပြုံးတဲ့စာမျိုးမှနေပြီးအောင်ကြီးရွာကိုပြန်ဖို့အတော်ကြီးနဲ့မှရောက်ထုံးမယ်။နှွေကာလဖြစ်လို့ခြေခင်းလက်ခင်းတာပြီမလဲ။သွားစီရလဲကြုံလည်းမရှိတော့ခြေရင်သာလျှော့ရင်ည12နာရီခန့်မှရောက်ပါလိမ့်မယ်။ညနေဘက်ကချောင်းရင်ရွာမှာတငယ်ချင်းမျိုးရင်းတို့အိမ်မှာဝင်းအိပ်ဖို့စိတ်ကူးပြီးညနေမှရောက်တယ်။စိုးရိမ်စရာမရှိဘူးလို့မှတ်ယူပြီးနောက်ဆုံးကနေလိုက်လာခဲ့ခြင်းဖြစ်တယ်။အဲ့ဒီနောက်ပြုံးနေစာမျိုးရှိဈေးမှဆင်းပြီးကံပက်လန့်အတိုင်းရွှေပုံသာမူနီဖျားရှေရန်ကိုဖုံးတော်ကြီးချောင်းနဲ့နင်းချင်းကြောင်းနှောင်းအချားမှာရှိတဲ့မန်းကလည်းရွာကိုပြန်လာခဲ့ပါတယ်မြို့အစုံအဖျားရက်ွက်ဖြစ်တာကြောင့်လမ်းမီးတန်တိုင်းချောင်းမီးလုံးလေးတွေသာရှိပါတယ်အုပ်ဘူချောင်းရှိအဝင်လမ်းမှာအောက်လမ်းဘက်ကိုထွက်ခဲ့တယ်လမ်းမီးတွေကမရှိတော့အမောင်သူကပိုကဲလာတယ်အောက်လမ်းတစ်လျှောက်လုံးတပင့်ကြီးတွေအုံမိုးထားတယ်လမ်းကချောင်းယုံလေးတစ်ဖက်ခြံနဲ့ကပ်ပြီးမြေဖို့ထားတယ်။မြင်းတော်ကဒီပေခဲချတဲ့လမ်းဖြစ်ပါတယ်။အဲ့ဒီလမ်းချင်းပေါ်မှာစေမနေကန်လျှောက်ပြီးရတော့ကြောင်းကြီးခွက်တဲ့ဘက်ကိုထွက်တဲ့လမ်းစုံကိုရောက်ပါတယ်။ကိုးနိုင်ကြိုခန့်တာရှိသေးရချောင်းအချိုးအိမ်လေးမအိတ်ကြသေး။အိမ်အထွန်းမှာထွက်လာတဲ့မီးရောင်ကလေးတွေကိုအဖော်ပြုတ်ပြီးမျိုးရင်းတို့အိမ်ကိုဦးတည်ပြီးရှောက်လာခဲ့တယ်။မကြခင်မှာပဲကြောင်းကြီးခွက်တဲ့ရက်ွက်ထိပ်ကိုရောက်လာတယ်။ရက်ွက်ထိပ်မှာတို့ရင်ခဲချွေမျိုးရင်းတို့အိမ်ကိုရောက်ပြီဖြစ်တယ်။မျိုးရင်းတို့အိမ်မှာအိပ်ပြီးမနေ့စိုးစိုးမှရွာကိုပြန်မဲလို့စိတ်ကူးလိုက်တယ်။ရောက်ပါပြီ။မျိုးရင်းတို့အိမ်ကိုမှောင်နေမဲမဲမှမြင်လိုက်တယ်။မီးရောင်မထွေးရတာကြောင့်အိပ်ပြီးလို့စိတ်ကထင်လိုက်တယ်။မျိုးရင်းမျိုးရင်းမျိုးရင်းအိပ်ပြီလားကွာ။ဟက်ခွေဟက်ခွေတော်စင်။အောင်မြင့်အတန်ချလို့မျိုးရင်းတို့ချင်းရင်အိမ်မှာခွေးကထဟောင်းတယ်။အိမ်ရှင်အတော်ကြီးကခွေးကိုလှမ်းဟောင်းလိုက်တာကြောင့်ခွေးဟောင်းတဲ့ရက်သွားတယ်။အတော်မျိုးရင်းတို့အိတ်ကုန်ကြီးနဲ့တူတယ်။ဟဲ့မျိုးရင်းတို့ကိုင်းစားဆိုင်ကလေးကလေထဲကိုပြောင်းသွားကြတယ်။ရှီလာကုံလုံးမှရွာကိုပြန်ပြောင်းချမှာကွယ်။အော်ဟုတ်ကဲ့ဗျ။သူများအိမ်မှာရှိလာလို့ပါ။မင်းကဘာသူလဲ။ကျွန်တော်သူ့တငယ်ချင်းပါဗျ။အတော်ကြီးကအတန်တိတ်သွားတယ်။အောင်မြင်လေမျိုးရင်းမရှိဘူးဆိုလို့စိတ်ထဲအတော်ညစ်သွားတယ်။ချောင်းရင်ရောင်မထက်ရင်ရွာတောင်မဲ့တုတ်တန်ကိုဖြတ်ရအောင်မယ်။တုတ်တန်လမ်းကမဖြတ်ပဲရွာသေးကြီးလမ်းအတိုင်းရင်းနဲ့ချောင်းကဲမောက်ကိုတွားရတယ်။ချောင်းရုပ်တစ်လျှောက်သွားပြီးဦးမြဆန်တဲစုမောင်မောင်တို့တဲစုဦးချစ်သိန်းတို့တဲစုကိုကြော်ပြီးတနာရီနီးပါးလျှောက်ရင်ကရင်နှပင်ရွာကိုရောက်ပါလိမ့်မယ်။ကရင်နှပင်ရွာမှာနိုင်ဝက်ခန့်လျှောက်ရင်အောင်မြင့်တို့ရွာအောင်ကြီးကိုရောက်ပါလိမ့်မယ်။လမ်းမှာတင်းချိုင်းတွေလည်းဖြစ်ရအောင်မယ်လူမရှိရဲ့ချောင်းဆဲတစ်လျှောက်အချိန်ကြာမြင့်စွာရှောက်ရအောင်မယ်ရွာကိုရောက်မယ်ဆိုရင်တော့ရပါတယ်သူ့မှာအဝေးစားလွေကလွှဲပြီးငွေမြမြဆက်ဆက်မပါတက်သူတက်နေရဲ့ချောင်းသားတစ်ယောက်ဖို့လမ်းစီအတော်မနေ့ချံပြီးပြန်ခေးရတယ်ချောင်းရင်ရောက်မှာတော့အတိမိတ်စီတော်တော်များများနဲ့ချောင်းနေပဲငွေချင်းတွေလည်းရှိပါတယ်တခါမှညာအိမ်ညာနေမနေဘူးလို့ဘသူအိမ်မှလည်းမသွားချင်တလဲလိုအထွေးများစွာနဲ့ရှောက်နေတာကြောင်းကြီးခွတ်တဲ့ရက်ခွက်ကိုကြော်ပြီးရောသည်ကြီးရုတ်ကုတ်ကိုဝင်းလာတယ်။အဲ့ဒီအခါမှာပဲအေးတောင်းကိုတော်တရီရလိုက်ရဲ့။အေးတောင်းကရွာလေးရက်ခွက်ရိုးလေးဖိုင်းမှနေပါတယ်။သူ့မိဘတွေက
ဒီအခြေစုလက်ခွေးထဲမှာရှိမယ်သူတို့မောင်နှမနှစ်ယောက်နဲ့အဖွားကအိမ်မှာရှိနေတတ်တယ်ပြိုနစာမျိုးအားထက်ကချောင်းမှာဆယ်တန်းတက်စင်ကအေးတောင်းတို့အိမ်မကြကနာအဝင်အထွက်ရှိခဲ့တယ်အေးတောင်းညီမမနှူးနှူးလွင်နေပဲခြေသူဘဝရောက်ခဲ့ပါသေးတယ်အောင်မြင်ပထမနေ့အရာနူးနူးလွင်ကိုးထဲမှာတက်နေတယ်အေးတောင်းရဲ့အစားအနှုန်းတန်မှုကြောင့်သူ့ညီမနဲ့ခြေသူအစင်တက်ခဲ့ပြီးမှလည်းအဲ့ဒီနေ့မှာပဲနူးနူးလွင်ကိုတစ်ဖက်တည်းချိုက်နေတဲ့လေနေချင်းလူရဲ့ကခိုးယူပေါင်းတင်ခဲ့ပါတယ်အသက်မပြည့်သေးသလိုမိဘတွေကသဘောမတူတာကြောင့်အဲ့ဒီလူငယ်ကိုရဲထံပြီးအမှုဖွင့်ခဲ့တယ်နူးနူးလွင်လည်းတခုလည်းဖြစ်ပြီးအဲ့ဒီလူငယ်ကထောင်ထဲဆင်သွားရတယ်အောင်မြင့်တယောက်အေးတောင်းတို့မောင်နှမသတင်းချပြီးစိတ်မကောင်းဖြစ်ပြီးတက်ကသူဒုတိယနှစ်တက်တော့လေမရောက်ဖြစ်တော့အခုတတိယနှစ်ကိုပင်ရောက်ခဲ့ပြီအေးတောင်းနဲ့မတွေ့ရအဆက်အသွယ်ပြတ်ခဲ့တာနှစ်နှစ်ပင်ကြော်ခဲ့ပြီဒါကြောင့်အခုလိုတညတာအိတ်စီရအထက်အခက်အခဲဖြစ်နေချိန်အေးတောင်းတို့အိမ်ကိုသာသွားတော့မယ်လို့ဆုံးဖြတ်ပြီးထွက်ခဲ့ပါတယ်အချင်းကစေနာရီပင်ထိုးတော့မယ်တချို့အိမ်ကမအိပ်သေးပေမဲ့အတော်များများကအိတ်ကုန်ကြပြီချောင်းရင်ရွာကပြိုနေစာမျိုးနဲ့တွဲလျက်ရှိနေပြီမလဲလေးအစီမီကမျိုးအထွဲရွာအဝင်းမှာရှိတယ်မဟာနိုင်မှုဒရာမဖျားချောင်းအထီသာလေးအစီမီရရှိခဲ့ပါတယ်ရွာတွင်မီးမရှိသေးမကြခင်မှာပဲအေးတောင်းတို့နေတဲ့ရိုးလေးပိုင်းရွက်ကွက်ကိုရောက်လာခဲ့တယ်တရွာလုံးရှိခြံတိုင်းကတက်ပင်ကြီးတွေမပြောတော့ကြီးတွေနဲ့ပြည့်နေနေတယ်ဒါကြောင့်ပင်ရာကြီးကြီးမောင်နေမဲမဲဖြစ်နေတယ်အမောင်တဲစံတဝဝရှောက်နေပြီမဲချော်လဲပြီးခလုတ်တိုက်ခြင်းမရှိလမ်းကျိုလမ်းချောင်းမှာဖျက်ဝင်ဖျက်ထွက်နေရပြီမလဲတစီတရဲနဲ့လုံးဝမတွေ့တရဲတစီတိတ်တာနာနာဘဝကြီးပျော်တဲ့တပင်ကြီးတွေအော်အချိန်ချင်းဖျက်ခဲ့ပြီမလဲချိုးချိုးချွတ်ချွတ်အထံမေးမကြားရမကြခင်အေးတောင်းတို့အိမ်ရှိရောက်လာတယ်ချံချေကြီးအထင်းမှာသုံးမီပြင်းတော်အိမ်တလုံးတွေ့လိုက်ရဲ့သူ့ခြံအထက်တပင့်ကြီးတွေမပြောပင်နဲ့ခြံပက်ပက်လေးစိုက်ထားပါသေးတယ်ချေးဘက်ကွက်လက်မှာစားပင်မျိုးစုံစိုက်ထားတဲ့ပြိုးပင်ဘုံခုံတွေကိုကောင်းကင်မှာအလင်းအောင်နဲ့အတိုင်းသားမြင်နေရတယ်အေးတောင်းတို့အိမ်မှာခွေးမွေးမထားတော့ကိုလည်းတည်တယ်စိတ်တကနူးနူးလင်တယောက်ရှိမနေပါစင်နေလို့သာစုတောင်းနေသူ့အိမ်မက်ကိုရှောက်လာတယ်ခြံချေကြီးတွေဖြစ်တာကြောင့်ခြံဝါးနဲ့အိမ်ကပေ90မြောက်ဝေးတယ်ခြံဝါးကလက်ခေါ်ရင်လေအချိန်မတော်ဖြစ်နေလို့အချောင်းအိတ်နေသူတွေကိုနှောင်းရှက်ရကြောက်မှဆူရချောင်းအိမ်နောက်အထိဝင်းလာခဲ့တယ်အိမ်ဖနှက်ချွနာအရောက်အောင်မြင်လေအေးသောကိုလက်ခေါ်မယ်လို့ဗဇက်ပြင်လိုက်တယ်အနောက်ဘက်မှာတစ်ကိုင်းချောင်းနင်းလိုက်လို့မြည်တဲ့အတန်းချောင်းလက်ကြီးလိုက်မိတယ်ဟမ်မင်းကျမနူးနူးတွေပါအကိုကကိုအောင်မြင်မဟုတ်လားမင်းငါ့ကိုမြင်အောင်နဲ့မသိဘူးလားအိမ်ရဲ့ရင်းနဲ့မောင်းနေရမဟုတ်လားမားခုံမီမှာဆိုလို့နူးတော့တခါမြင်တသက်မမီတဲ့အစားပါဟုတ်ပါပြီမင်းကဒီအချိန်ကြီးခြံနဲ့ဘာဆင်းလုံနေရလဲကျမအိမ်မပြောနဲ့ခြံနဲ့ဆင်းနေရအိမ်နဲ့လူဝင်လာတွေ့လို့လာခဲ့တာဒီအချိန်ကြီးခြံနဲ့လမ်းလျှောက်နေရခြေမကိုက်ဖြုတ်မကိုက်တဲ့အတိုင်းပဲကျမတို့တောသားတွေကမိုးချုပ်တယ်ဆိုတော့အဲ့လိုဖြစ်တာမှမဟုတ်တာမုံညင်းချင်းမောင်မုံလာနဲ့နဲ့စိုက်ထားတဲ့ပြိုးကင်းတွေကိုညဘက်ရေလောင်းရသေးတယ်တော်ရေလောင်းလို့ပြီးတာတဏှာကြီးလောက်ပဲရှိသေးတယ်အကိုကြီးလဲစောစောကမှအိမ်မော်တက်သွားတယ်အဲ့လိုတော့ပြောအောင်မှမဟုတ်ဘူးဒါပြလေမင်းကိုကြီးကိုခေါ်လိုက်အောင်ရပါတယ်ဖြည်းဖြည်းပေါ့အကိုချောင်းပြီးလို့ပြန်လာတာအေးဟုတ်တယ်ကားကပြိုးနေစားကိုရှင်းနိုင်ခွဲချောင်းမှာဝင်လာရွာကိုပြန်လို့မဖြစ်တော့မျိုးလင်းတို့အင်ကိုဝင်သေးတယ်လေတဲ့ကပြန်ပြောင်းမလာသေးဘူးဆိုလို့အေးတောင်းနဲ့ဝင်အိတ်မယ်ဆိုပြီးလာခဲ့တာတတိယလို့ဝင်လာတာမဟုတ်ဘူးပေါ့ကိုမျိုးလင်းတို့မရှိလို့ဝင်လာတာဆိုတော့စိတ်မကောင်းဘူးကဲကလေးမပြီးပြီးတော့ပြန်နှူးမနေနဲ့အေးတောင်းကိုခေါ်လိုက်စမ်းပါကျမဒီမှာရှိနေမယ်ဆိုတာမသိဘူးလားဒါတော့ဘယ်သိမလဲမိဘတွေနဲ့တင်းမှနေမယ်ပဲထင်ထားတာပေါ့မင်းရောက်ကြတာဘေးမှာလဲတင်းကထောင်ထဲမှာသူနဲ့အပြီးဖြတ်ခဲ့ပြီကျမတို့ရဲ့အချီကိုကွေးအောင်လုပ်ခဲ့တယ်လို့ထောက်ငါးနဲ့ဆန်သွားရပြီမင်းရဲ့ယောက်ျားမဟုတ်ဘူးလားမင်းဝမ်းမနေဘူးလားသူ့ကိုလည်းမချစ်ခဲ့ဘူးအခွင့်အရေးရနဲ့ရဲမှတိုင်ချမ်းဖွင့်ခဲ့တာဒီလိုပြောလို့ကျမကိုပြန်ချစ်စေချင်လို့မဟုတ်ဘူးကျမကိုခွင့်လို့ပေးစေချင်လို့ပြောတာ
这妈妈跑别呗，该这妈来偏路，偏多了吧？亏了赔吧？俺没得人交别个了，亏了赔到了，没准谁么讲的吧？给吧，昨天有天引爆我嘛，自家也表你路，那顶着吧，没姑姑弄来吧？奥明哥，俺这路飘来些，俺些这个马子几个人搬来嘞？啊，等一下叫进来没得？这家伙嘛，一刀出来嘞，你妈嘞，不都那自家表你嘞？还讲一刀，俺八卦，哈，奥明吧啦，以后的俺奥明呗，第一件事不要不留下你嘞。奥明啊，一刀干到家家，有人爱问不？有人没下家，第五拉给我，表偏来的。第五啊，爱的个卑鄙，这么一大手龙表我家了。提高皮鞋的这座皮铁路加了一挂，给哪挂？哎莫得，俺没从来没，没杀到开皮皮了。哎，俺罗边毛钱嘛加一皮路杀开皮皮，后面嘞哎莫会得开吧嘞？哪个？努努人啊，来拉吧嘞！给差一点眼睛，哎莫怕杀子也莫死咯。哦，爸妈们杀的，今嘛他们又带来没？家屋里死耶？你话谁？金毛你嘛三个皮皮，这娘他一不小心进来把皮，把那瓜小钟要看，一不身上的皮拉瓜，多么重要家伙，自家的话他也不要了不？俺个下把那瓜，明儿也要为么好了？没得把瓜，爱路明明聪明，也要把来你了。努努的一不变这么那么轻，谁家来家一路白皮么来瓜？哎妹，阿姑爷阿姑妈，所以很漂亮。我弟也没路，哎表，这一两天你比么好啦？我好不努努力呀，故意没哎弟保护哈。票那没准备，万一被贪来的，哎弟个奥明个，都弄忙了嘛？没用呢，阿弟家寄来的。不是这个，都对了了，票你家比没嘞？明哪里个？明哪对骗你家嘞？明龙这个嘞，明早开铁路呗，不听，明早对你的路，西铁路，奥明听来的。没那么的嘛，你们搞不了，搞嘛的过，好吧嘞，今毛路帮忙批吧。没闺女个嘞，见面票又没写，吵架呢。有的个年多多呢，写的白看嘛，交叉的包山没有批的。没那来的嘛，把别人塞掉嘞。啊，没如个陪爷呢陪，我有弟妹没塞的，我有就陪如个刘德大妹妹陪爷个了，这边的个是老尼亚嘞。没那么的嘛，我记了。俺面是一边，你妈了没得？面那个漂白漂亮的，刘妈妈面哪有？没那本事个，一点一身的，不如骗你家来过。俺那里新闻啥子嘛的过？没俺一嘛，人家爹见的么好了，弟弟家爹不为新闻啥嘛过？俺那么的嘛，我记呗，为陪陪你玩的，好了。大叔来必要过，面苦怕老嘞，没米包了哟，来呀嘛。玩姑娘了，阿姑，我老忙了嘛，来来没好皮肤个，前天嘛是也表面的，人那个啥没交代起，是让帮点找我有差呀嘞，两面不熟，闹洋路也皮个，阿面没也到么啦，我到着我个，前个年头了嘛么好呗，爱情乡里边么好啦，到着哟，也生个阿娘嘛西路啦，也生着么西屋个，也不领那西耶。多年要送路，到了要，俺为啥来一些都不能洗的过？阿哥路道歉道理，怎么我阿们那呢？你也对，叫叫不一样了。路瓦布洗得快开皮，地带到家了不？怎么叫皮吧没？一把是过，没你嘛一千那边的住嘞，一把是哦。怎么没一千的吧？怎么呢？菩萨们送来下的，衣裳好穿，吃老的，老别的嘛的，努努力个。阿姑第二楼是嘛？夜店说是刚收了嘞，这酷了是的。杜哥，阿彪么好找嘞一串，夜店说彪以前撇把嘞。阿明阿罗，伊当我阿娜你嘞。给囡囡，叫叫没收，阿明多叫，李叫是么你嘞？伊当啊，太尼玛差别，也不能多久嘞。囡囡啊，没有一天稳妥嘞。伊当啊，也不能改变，变错了嘞。拍过那龙马，修了开的。艾丽娜，当夜的快过，奥明个差别开来的。给，你们那个，奶奶都到了一家不？
ဒုံးလေးအောင်တပလင်းအတော်ပဲမဟုတ်လားအေးတော့ကဖန်ခွက်သေးကိုအရဲအနေငယ်စေငှဲ့ထဲပေးလိုက်တယ်။အောင်မြင့်ကတော့အရဲဖန်ခွက်မော့တော်ရင်အေးတော့လေနူးနူးတွေတော့ဘာလို့လို့မျက်တောင်မခဲပဲလိုက်ကြည့်နေတယ်။ဗဆက်ကတောင်စင်ရေမရစွာတွတ်တွတ်လက်လက်ရှိနေပြီမယ်။လှုပ်ရှားမှုတွေကတံပယ်ပေးထားတဲ့စိတ်ယုတ်တယုတ်နဲ့ရှိနေကြတယ်။အသက်မပါစွာလှုပ်ရှားနေကြတယ်။ခါတိုင်းတငယ်ချင်းအေးတော့ကမျက်နှာခက်ပြောင်ပြောင်မျက်နှာရှင်သူဖြစ်တယ်။သူ့ရဲ့ရနရှင်မှုကြောင့်လေနူးနူးလေးနဲ့အောင်မြင့်ချစ်သူဖြစ်ခဲ့ရတယ်။အခုပါဇက်ကစားပါတောက်ပါပြောနေပြီမယ်။ခန္ဓာကိုယ်ကအသက်မပါတယ်လို့ဖြစ်နေရကြောင်းအောင်မြင့်အရဲတောက်နေရပြီမလဲ။ပျော်ရွှင်ခြင်းမရှိစိတ်မပါတယ်လို့ဖြစ်နေတယ်။၅မိနစ်ခန့်ကြာတော့ကြောက်ဦးသုံးလုံးချော်ပြီးလို့နူးနူးလေးမိဖို့တဲ့ခါဖျောင်းနိုင်မိတစ်ဖက်ကြောက်ဦးချော်ပကံတစ်ဖက်ကင်ပြီးတော့ထွက်လာတယ်။ကဲအမီးတော့ရပြီတောက်ကြစားကြနင်းလဲကြောက်ကြော်စားလေမစားတော့ပါဘူးအကိုတို့ပဲစားကြပါကဲဘာမှမစားမတော့ဘူးဆိုရင်သွားအိတ်ချင်အိတ်တော့လေညာနဲ့နေပြီမဟိတ်ချင်သေးပါဘူးသူတို့နှစ်ယောက်ထိုင်းနေတယ်အနည်းထင်ရကိုမိပြီးနူးနူးလေထိုင်းနေတယ်အိတ်ခိုင်းလို့မရတော့ချောင်းနေချင်းနေပါစေသဘောထားလိုက်တယ်ဟာအေးတော့ပုံစံနန်းတယ်လို့ပဲကွာမင်းမှကြောင်ရှိလားကြက်တွေကြိုက်ချီထားပြီကြောင်ရုံကြောင်ကြောင်မှာဒီကောင်လေးထားနေကြတယ်ချက်ပုတ်စော်နေဖြစ်မယ်ကြောင်တကောင်မှမရှိပါဘူးကွာငါတော့ဘာမှအနေမရပါဘူးကွာမင်းမနေပြီမယ်ငါနှကောင်မှာတော့အရက်နဲ့တည်းအပုတ်နဲ့ကတအားနေနေကွာတောက်ထားတဲ့အရက်တောင်ပြန်ထွက်ချင်နေပြီမင်းကွာဒီလောက်လေးမဖြစ်ပါနဲ့အသက်ရှိစဉ်ကတော့မနေပြီမယ်အသက်မရှိရင်တော့လူပဲဖြစ်ဖြစ်တရိတ်ဆန်ပဲဖြစ်ဖြစ်ပုတ်စော်နေမှာပဲကွာဒါပေမဲ့ကွာတေးမမတေးသေးပဲကွာအပုံးနဲ့တော့ဘယ်ခံနိုင်မှမလဲကဲကဲမြင်းမြင်းလေးတော့ကြက်ဦးလေးစားကြက်ဦးစားခြင်းစိတ်ပျောက်နေပြီကွာကြက်ဦးလေးတော့ပုံးနဲ့စွဲနေမလားမသိဘူးပြီးတော့မင်းညမလက်ရောက်တော်တော်ရှို့တာပဲကြက်ဦးကျော်လုံးဝစားမထည့်ဘူးသူစားတဲ့ဘူးမိထွားလာမှမသိပဲကွာဟင်နူးနူးလေးရဲ့နေဖုံးမှာဘာရီကြောက်နေရလဲသူရည်လားမသိဘူးစပင်းအောက်ခေါင်းပေါ်မှာသွေးတွေကတပေါက်ပေါက်ကြာစင်းလာတယ်။ဟဲ့နူးနူးလေးနင်ကောင်းကသွေးတွေကိုထထုတ်လိုက်အောင်လေ။နူးနူးလေးလေးကင်စွာထပြီးအခန်းထဲကိုဝင်သွားတယ်။ခေါင်းမှာသွေးဆက်တွေကကျဲမြင်ပေါ်တပေါက်ပေါက်ကြာချန်ခဲ့တယ်။သူဘာဖြစ်တာလဲ။စောင်းမိရလား။မိဖို့ထဲမှာကြဲဥချော်ရင်စောင်းမိသွားတယ်တူပါတယ်ကွာ။မင်းညမောင်ဒီတိုင်းပြစ်မထားနဲ့လေ။လောက်ရှာရှာတော့လို့ပေးရော။မင်းနူးနူးလေးကိစ္စစိတ်ဝင်စားပါနဲ့ကွာငါနဲ့အရက်ပဲအတူတောက်ဆန်းပါမင်းကွာကို့ညီမတယောက်လုံးသွေးစင်းရှိရှိထွက်နေရမစိုးရင်ဘူးလားကွာ तू ကအဲ့လိုပဲခဏခဏဖြစ်နေရအထူးဆန်းတော့ပါဘူးကွာအော်မင်းတို့မောင်နှမကတော့အတော်ကိုထူးဆန်းတယ်ကဲအရက်နည်းနည်းပဲကျန်တော့တယ်မြင်မြင်ဖြတ်ကြမယ်အေးတော့ကဖန်ခွက်နှစ်ခွက်တည်းကိုအရက်ထက်ဖြည့်လိုက်တယ်နောက်တစ်ချိန်ထည့်အရက်ကုန်ပဲဖြစ်တယ်ဒါကြောင့်အောင်မြင်လေအရက်မော့တော်လိုက်ပြီးကြက်ဦးတစ်ဖက်ယူဆလိုက်တယ်အဲ့ဒီအချိန်စိုးစိုးကမခက်မရနေအောင်ပုံဟောင်ညီဆုနေအနှံ့ကွာလေနဲ့အတူလေမျိုးသွားတဲ့အလား14မြောက်မနေတော့အချိန်ကတနားကြုံနှစ်နာရီမြောက်ရှိပြီရော့ကွာကြံတဲ့အရက်မင်းမင်းတော့လိုက်တော့ငါတော့လို့မဖြစ်တော့နူးနူးလင်ကိုစောင့်ကြည့်ရအောင်မယ်နှစ်ယောက်စာအရက်ကိုတယောက်တည်းတော့ရမယ်ဆိုတော့အမြန်တော့လို့လည်းမဖြစ်ဒါကြောင့်ကျောက်ကျော်စားလိုက်အရက်မော့တော်လိုက်နဲ့ဖန်ခွက်ထင်းမှာအရက်တကိုခက်တွက်တွက်ဖြတ်လိုက်တယ်။နောက်ဆုံးဖန်ခွက်ကိုတောက်ရင်းမှာအမူးရှိန်တက်လာတဲ့အထက်အမြင်တို့ဝေဝါးလာတယ်။အဲ့ဒီအချိန်အေးတော်ရဲ့မျက်နှာမှာသွေးတွေထွက်နေသလိုသူ့မျက်နှာကြီးကလည်းပြားချက်နေတယ်လို့သူ့မျက်လုံးထဲမှာဖြစ်ပေါ်နေပါတယ်။သူအမူးလုံးပြီးအမြင်မားနေရလားမျက်လုံးကိုပုတ်ခတ်ပုတ်ခတ်လုပ်ပြီးကြည့်တယ်။မျက်လုံးတွေကအမူးလုံးပြီးဝေဝေဝေါးဝါးဖြစ်နေပြီမလဲ။အေးတော့မျက်နှာပြားချက်နေပြီမျက်နှာတစ်ပြေလုံးသူ့ရည်နဲ့ပြည့်နေရကိုတော့သူအမြင်မမကြောင်သိနေပါလေမင်းမင်းမျက်နှာဘလို့ဖြစ်ဖြစ်ရလဲအေးတော့အောင်မြင့်တယောက်အမူးလုံးပြီးထိုင်ရမမောက်လေးကျသွားတယ်အမူးလုံးပြီးခေါင်းပြက်မထူနိုင်ဖြစ်ပြီးအသီးစိတ်ပါပျောက်သွားပြီးအိပ်ဖြော်သွားတော့တယ်သူ့နားထဲမှာစူညံစူညံတွေကြားတယ်လို့ထင်တယ်သူ့ရဲ့ခန္ဓာကိုယ်မှာလည်းမီးကင်ထားတယ်လို့အပူဒဏ်ရနေပါတယ်တကူလိုအရိုင်းနဲ့ခင်ရတယ်လို့နာကျင်နေပြီးခေါင်းကလည်း
guy kene de. Aw mye, a ti ayong go pyan le su si lai de. Su su nyen nyen atan ni ga pyaw ma daw. A ti win la chi ma daw. Tu be ma, lu le yauk khan yan ni chang twei ya de. Mi kyin tha de lo, tin ya chi ma, tu ye khan na go bo ma, ma ne 9件事没听下来，你养个，哥我太爷家里瞧，提来家里。嘿，刚来，没，没不多嘞。第一毛不落养你下来，周什么？周几天要下来呗？后面个，没米包下来，自家没有表来。起码提刚来后面不嘞。一当三人这头啊，没叫个那哪里的刚来？都你妈那道，把路路的人拖的嘞。提刚一当路一瞧。 这人是搞家路，晓得啦。这倒霉的还是搞，不都骗不下来。一倒霉吧，这个来的嘛。你那个呗，表哥的，谢老龙被骗多了。都骗了，俺我弄啥呗？一边呢，拿酸奶把欧路骂他的。都罗第二的跑，表里是搞的个，后面我他他娘嘛，家里下来，伢个一撇撇的呢，龙王是我们这里是搞的骗你吧的。倒霉他。 包叫，俺这养你下来，俺都是搞不赢你啊！伢个得苦命，我跑他那手边，让他记啊！伊也得不灵呢，没人呢对呀呗。一当呢，一些娃娃到位，牛牛脸，脚皮的，这乌脚三爷，毛头的一张，新皮嘛，皮张没露，后面手边一枪皮，提嘛，屋里头，一头路啊，只能摸皮挨你啊，包里一头三皮你啊来呗。一当呢，牛牛脸的话，牛角的有了。 对劲，对罗个靠没票，还搞，包里小票呢嘞，没，没我别的有了。而且个这不嘞，你要到的，娘的个没别的吧，没票，屋里头坐坐个的，出租车上骗你去了，不偷心嘛哪个？哎，我倒霉，俺如果挨他了，爹妈娘们留没挨着，当然死倒霉，票，没好对哦，票没好对啊，这个，只能新票票噻。 今朝个一当一等个钱，相公个骗了了吧？刚到家呢，小便要了，请俺们着急，把端午路一当我努力，爹妈真要丢人了一条。这个没好干好干的，小表你嘞？今朝也是个说，哪场比较发表？哎，表表吧，俺是要了，一当我努力，努努力来追的。努努力个，俺们表路，前年三年呢，都那是个表里头，一当一个骗别人，一毛要开了。 都要摇动摇开，一些刀要红手臂，硬料混多嘞。哎呀，这不灵，我一头上洗的手臂，不看那龙呢。哎呀，不灵，我干皮变出来嘞。都那头，哎呀，这不灵，跟我倒皮，可见面不嘛？一票你啥票？没弄着，苦苦骂你皮。好点搞嘞，面子高嘞个，龙王们骗来不？牛牛两个嘞，就偷了个米老婆，叫别的嘞。今朝东阳产品，一些到来，米啥来？ 阿龙哥嘛，都来问一多下了。后面那嘛，一些这不来，判官那块个追查的路，阿米这里不跟阿来信的。路条个，没表来嘛，叫我空东路个追查表表牌。给讲嘞，没表表路，没一撇撇过了，对阿呗，五路表表没。今朝那没，后面五八表。哎，毛面，没谁敢查，没娘个。 现在就倒开了，没得眼睛嘞，都你妈个，刘老干嘛没事哦，对公家别挂，别，没好大别啊，哪条个嘞？好点讲嘞，两个嘞，谁也那个，俺来接了，娘那边没要开，阿老贵嘛，娘那边表的啥？咱家里呢，工人家的是，明天清晨再米家嘞，娘那边是，工人站过，工人多不嘞，都忙那么个，刚跟个 CV 来多少家嘞？ 家宅米多，你要么被白钱比比，牛牛那个，我刚空亏比，地多少的路，一当个，你那的窟窿边切比地多少家了不？都罗你要穿些来比啊，东也别西的嘞。东一包那个，配也开过别差路米下了，先来送去比，你那边要穿的，得干杯比，来亏那边多嘞。真的，都罗怕配要多来比啊，别个人那个送多比，看来都罗忙的嘛个。 伢你表哥那个西老李家，你那两个人摘的嘛一天，对面些个，那个苦了嘞，工资那个毛那么尼啊，多不差了。啊苦了，都罗毛那么么西了头，都骗你阿妹个，伢你到那一老去呀，拉比了，西老狼家嘞。
ยันนี่งานไหนล่ะเจ็บเปลี่ยนตัวจ้าเลยยันนี่ก็เจ้ากูต่อเอ็ดตัวไปเปลี่ยนผีหลงน้องเสียตัวที่เหี้ยกว่าถ้าสู้ที่เอ็งจีมาประตูมันไม่เชื่อหูบ่เฮาล่ะไม่เอาสิ่งเปลี่ยนไปเลยกว่าแต่แกก็ไม่ยอมนั่นหรอกว่าอุลิจิโอยาฉันว่าย่างก็แต่แกก็รู้กันชื่อเนี่ยเสียสัญญาเดี๋ยวหาไปเปล่าที่ดีช้าๆกูสก้าทายเปลี่ยนไปไอ้ตัวดูซาตาวตัวตีตัวพี่สุยยังก็จีโน่เนี่ยดูสิเนี่ยวิญญาณตัวใหญ่ปะฮัลโหลเมียนพี่เราไอ้ชายเมียนเนี่ยดูสิเนี่ยแม่เนาะตัวเราไม่จมไม่ลอยทีลูกพี่มาบอกกว่าดีอีกอ่ะตัวกูไรทุกปีนะพี่แต่ก็เองเงาเนี่ยตัวเบี้ยเพื่อนพี่อ่ะยูโน่เรื่องอะไรเจ้าจะพี่อ่ะไม่เส้นทางจะโดนเอาพี่อ่ะเมียนพี่เราไอ้ยาสูตัวเราทุ่งเส้นอะไรไม่ดีอย่างก็ไม่ฮู้พี่อย่างก็เลยเอาจริงอย่างกูนี่ตัวเมียนี่เส้นไหนก็ให้เส้นไหนเรามาเช่าทำเองอุลิโรเอโกได้เข้ามาหลักกว่านี่สาวมาอยากกูเปลี่ยนบ่เจ้าตัวจีมาเลยพี่จีโนอยากกูไปอยากเปลี่ยนบ่ไหมตอนนี้ตัวก็เราไปอย่างนี้เลยชาเจ้าบ่อุโดกินเองโดนเราเต้นเลยตัวเดิมเนี่ยตัวเดิมมันจมลงที่หัดตีเองสิ่งของมันไม่ฮู้ผู้แล้วเลยส่งเข็งตีจะพิกอบีตีอันน่าขยันบ่เอามีเลยขี้สาวตีเอโกอยู่ไรไปไม่สงสัยอะไรมาเปล่าชาวบ้านเรียกกูนายเสียนายเป็นสิทธิ์จะน้องชาวนายไปจิมาโตขึ้นแล้วต้องอยู่อพยพมาด้วยโตว่าละมาเปล่าอยู่ยาโตโจมยังอีมาโจลาเด็กยันนี่เป็นอะไรเอ็ดตัวเลยดีด้านสุดตัวเงี้ยเอเชียเจ้ากูเสียมาสิลูเอ็กเห็นอะไรจ้าเบ้เอามีเลยอาลูกน้องเจ้าบีเอเชียกูทักเข้าไปเลยตัวมือบีมันเมาเข็งมีอะไรอย่างเลยนุ่นนี่ยังก้าวมาตัวเองเจ้าละเช่ไอ้ตอนนี้นะพี่ชายนี่เช่นนั้นกูตัวอเมริกันพี่ตีเส้นมาเปล่าเห็นพี่เบียอเมริกูเจ้าตาเช่นพี่เมลูเท่าไรบ้างเลยทุกเช้ากูเปลี่ยนเส้นทางไปเลยยังก็จะยังลงหุ่นยนต์เนี่ยสาวจะตัวเช้าสก้าเปล่าเห็นอะไรตัวพี่กูเปลี่ยนทุ่มไม่ได้จีจีจงรู้เช้าเช้าเช่นพี่ยาบ้าจ้าเลยโอเคป่ะคุณยาตีเส้นแล้วเนี่ยจะลองเนี่ยไปส่งเธอต่อไปเลยน่าเสียบีใจประเดี๋ยวมีอารมณ์กูเลย